တော်လိုင်းကြီးတော်ဝင်များကိုထမ်းဆောင်ရင်း Student and Four ကျောင်းသားလက်ယုံတက်တော်မှရဲဘော် Aries ကြာဆုံးခဲ့ရဲဘော် Aries ကြာဆုံးခြင်းအမိန့်ပြန်တန်းဖတ်ကြားခြင်းနဲ့တကြွချင်းအခမ်းအနားကိုကျောင်းသားလက်ယုံတက်တော်က2024ခုနှစ်အောက်တိုဘာလ16ရက်နေ့မှာကျင်းပပြုလုပ်ပေးခဲ့ကြပါတယ်ကျွန်တော်တို့ကျောင်းသားလက်ယုံတက်တော်မှရဲဘော် Aries ဟာ2024ခုနှစ်အောက်တိုဘာလ15ရက်နေ့မနက်7နာရီ10မိနစ်ခန့်အချိန်မှာတော်လန်ရေးတာဝန်များကိုထမ်းဆောင်ရင်းရဲဝန့်စွာအသက်ပေးလူကြာဆုံးသွားခဲ့ရပါတယ်ရဲဘော် Aries ကြာဆုံးမှုအမိန့်ပြန်တဲ့ဖတ်ကြားခြင်းနဲ့တကြိုချင်းအခမ်းအနားကို2024ခုနှစ်အောက်တိုဘာလ16ရက်နေ့မှာတက်တော်မှာရဲဘော်ရဲဘက်များနဲ့ပြည်သူများကကျင်းပပြုလုပ်ပေးခဲ့ကြပါတယ်ရဲဘော် Aries ဟာတက်တော်မှာပေးအပ်လာသောအမိန့်နဲ့တာဝန်များကိုကိုယ်စွမ်းညံစွမ်းရှိသမျှဇွဲလုံးလာစိုက်ထုတ်၍မမိတ်မတုံကြေပွန်စွာထမ်းဆောင်ခဲ့သူဖြစ်ပြီးရဲဘော် Aries ကြာဆုံးခြင်းအားလေးမျက်စွာဥညွတ်အလေးပြုအပ်ပါတယ်ရဲဘော် Aries ရဲ့ပေးဆက်ခဲ့ရမှုနဲ့ကြာဆုံးခဲ့ရမှုတွေအားတက်တော်ရဲ့ဒုရကောင်အာဇာနည်ဖြစ်မှတ်တမ်းတင်ထားမိလေဖြစ်ပါတယ်ရဲဘော် Aries ကြာဆုံးခဲ့ရမှုကမိသားစုဝင်များနဲ့ထတ်တူထမြဝမ်းနည်းကြေကွဲရပြီးရဲဘော်ရဲ့မပြီးပြတ်သေးတဲ့တော်လိုင်းတာဝန်များကိုတက်တော်မှပြီးဆုံးသည့်အထိဆက်လက်ထမ်းဆောင်သွားပါမယ်လို့ဂတိသက်စာပြုလိုက်ရပါတယ်ရဲဘော် Aries တင်သွားလူကိုအချုံအောင်အစွဲလမ်းရှိလွတ်လပ်စွာသွားနိုင်ပြီဖြစ်ကြောင်းចောင်းသားလက်ယုံတက်တော်ဘဟုကော်မတီကအမိန့်ပြန်တန်းထုတ်ပြန်လိုက်ပါတယ်ရဲဘော် Aries ဟာတော်လိုင်းကာလာတလျှောက်တက်တော်ကပေးအပ်တဲ့တာဝန်များကိုကြည်ကြည်ပုံပုံထမ်းဆောင်ခဲ့ရင်2024ခုနှစ်အောက်တိုဘာလ15ရက်နေ့ကတော်လိုင်းတာဝန်များကိုထမ်းဆောင်ရင်းမြင့်မြတ်စွာအသက်ပေးလူကြာဆုံးသွားခဲ့ရတာလည်းဖြစ်ပါတယ်လူငယ်တွေကိုဆုံးရှုံးရတာအင်မတန်ဝမ်းနည်းနာကျင်စရာကောင်းလွန်းလာပါတယ်။ကိစ္စဆက်ကအာနာယူတွေနဲ့အာနာယူတွေရဲ့လက်ပါစီတွေဟာပြည်သူလူထုကိုဒုက္ခမျိုးစုံပေးနှိမ့်ဆက်ညံပန်းတက်ပြတ်ခြင်းများကိုခေါင်းငုံမခံလို့တဲ့အမှန်တရားကိုမျက်နှိုးတဲ့လူငယ်တွေဟာလက်နက်ကင်တော်လန်ကြရင်အာနာယူလက်ပါစီကြောင့်ကြဆုံးသွားခဲ့ရတဲ့အခါမှာတော့ကျွန်တော်တို့အားလုံးကဇွေကောင်အာဇာနည်ရဲ့ဖြစ်မှတ်တမ်းတင်ကပီးမကွန်ထိုးထားရမှာလည်းဖြစ်ပါတယ်သူတို့ရဲ့အသက်နဲ့ခန္ဓာကိုယ်တွေကိုပေးဆက်ပြီးရခဲ့တဲ့တော်လန်ကြီးကိုကျွန်တော်တို့တံပိုးထားကြဖို့လိုအပ်ပါတယ်။မြို့တော်လန်ကြီးကိုအဆုံးထိမမိတ်မတုံရှောက်လန်းကြဖို့ကိုလည်းကျွန်တော်တို့စပုတ်ပီဒီရဲ့မြမကတိုက်တွန်းလိုက်ရပါတယ်။အကြံဘက်စေအုပ်စုကိုအဖိနှိတ်ခံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကင်တော်လန်ရင်မြင့်မြတ်စွာအသက်ပေးလူကြဆုံးသွားခဲ့ရတဲ့ကျောင်းသားလက်ယုံတက်တော်မှရဲဘော် Aries R ကျွန်တော်တို့ support video ရဲ့မြန်မာမှာလည်းအလေးအနီးပြုမှတ်တမ်းတင်လိုက်ရပါတယ်။ရဲဘော်ရဲ့စွန့်လွတ်အနစ်နာခံပေးဆက်ခဲ့ရမှုတွေအတွက်ကျွန်တော်တို့အားလုံးနဲ့အတူဒီຫນွေဦးတွက်လိုက်ရင်တမိုင်းကဘယ်တော့မှမေ့သွားလိမ့်မည်မဟုတ်ပါ။ကြာဆုံးခဲ့ရတဲ့ရဲဘော် Aries ကောင်းရာသူကြီးလာပါစေ။မြင့်မြတ်စွာကြဆုံးခဲ့ရတဲ့သူရဲကောင်းအာဇာနည်တွေကိုမှတ်တမ်းတင်ကပီးမော်ကွန်ထိုးနေရခြင်းဟာမြမတွင်ဦးတော်လန်ရေးမှာရဲဘော်ရဲ့အသက်တွေဘဝတွေအိမ်မက်တွေကိုစွန့်လွတ်ပေးဆက်ခဲ့ရပြီးတိုက်ယူခဲ့ရကြောင်းတမိုင်းရဲ့စာမျက်နှာတွေမှာမှတ်တမ်းတင်ထားခြင်းလို့ပဲဖြစ်ပါတယ်။ကြဆုံးခဲ့ရတဲ့သူရဲကောင်းတွေကိုဘယ်တော့မှမမေ့ပါနဲ့။မြမနိုင်ငံရေးရမှာဖက်ဒရယ်ဒီမိုကရေစီနိုင်ငံပေါ်ထွန်းလာရေးအတွက်အပိနိကံပြည်သူနဲ့အတူတရားတဲ့ဘက်ကနေလက်နက်ကင်ွေပဲဖြစ်စီလက်နက်မကင်ွေပဲဖြစ်စီတိုက်ပွဲဝင်နေကြတယ်ပြည်သူကာကွယ်ရဲဘော်များအကျွမ်းထောက်ဖို့ပြည်သူများအနေနဲ့ရရနေရာတွေကနေအုတ်တချက်တဲတွင်းအနေနဲ့အမြဲမပြတ်ပါဝင်နေရဖို့ကိုလည်းစပုတ်ပြည်ရဲ့မြန်မာကတိုက်တွန်းလိုက်ရပါတယ်အရေးတော်ပုံအောင်ရမည်